တော့ဟာဒီပေါ်ဒီနေ့9ရက်6လပိုင်း2023ခုနှစ်ပေါ့နော်ဟိုလမ်းပိုင်းကတော့ဒီပကုတ်ကူမင်းတက်လမ်းမကြီးဖြစ်တဲ့အဲ့လမ်းပေါ်မှာကျွန်တော်တက်မတောင်ကျော်ရှိတယ်ဗျပကုတ်ကူနယ်ပေါ့ဟိုရေကြကြပေါ့ဗျာပကုတ်နယ်ရေကြကြဆိုရင်ပြီးကြပြောရင်တော့ကံမနယ်ရေကြကြပေါ့ကံမနယ်ရေကြကြကပကုတ်ကူမင်းတက်လမ်းမကြီးပေါ်မှာကျွန်တော်တို့ကားချင်းရေ30ကျော်ဖြတ်တဲ့အချိန်မှာကျွန်တော်တို့နောက်ဆက်ဟန်သားခဲ့တာဗျာပေါင်းလို့နဲ့တောင်ပိုင်းချမ်းဆူချောင်းထိုးပြီးတော့ဒီသူတို့ပြည်ွာတွေကနေရောင်းထွက်နေကောက်ကဲပြင်းနေပြန်ဆောင်လာတာဗျအိုက်ကားတွေကမိုင်းပွိုင်းကတော့2ပွိုင်းဗျဗရီယာပွိုင်းနေဖြစ်တဲ့အတွက်မိုင်းကျွန်တော်တို့အလုံးကြီး10လုံးဗျ10လုံးပေပါ3လုံးနဲ့ပေပါ3လုံး2ပွိုင်းရယ်တန်တဲ့ပုံးဝါလောက်မိုင်းပေါ့မိုင်းအလက်ဒီပေါ့ရှင်းလုံးရှင်းတယ်အဲလိုက်ခိုက်ခဲ့တာပါဆွဲကျောင်းကြောက်ဒီကတော့စုံစမ်းသေးရဗျဟိုဘာလုပ်လဲဆိုတော့ကားတော့ရက်တံပါဟိုဒီကကတော့ကျွန်တော်တို့နောက်ထပ်စုဆောင်စီကအင်းကများတော့လေကျွန်တော်တို့တော့၆ပဲဆုတ်တာခဲ့ရတယ်ဗျဒီဘွား